ဟယ်လိုအားလုံးမင်္ဂလာပါကျွန်တော်က SKC Smart Kids College ကဆရာမနမေသိဖြစ်ပါတယ်ပြည်စုပြောထောင်စိုင်းရပေါ်ထုလူပေါင်းမြင့်တင်ဆိုတဲ့တောင်ပေါ်နဲ့ SKC ကိုဖွဲ့စည်းထားတာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ season တင်ပြပေးမယ့်အကြောင်းအရာတော့ autism လက္ခဏာလေးတွေကိုဒီအရွယ်ကလေးတွေဘယ်အရွယ်မှာပို့ပြီးတော့ရှင်းတင်ပေးတဲ့အကြောင်းကိုဒီနေ့ဆွေးနွေးရှင်းလင်းသွားမှာဖြစ်ပါတယ်အထူးသဖြင့်ခုနလအောက်ကလေးတွေပေါ့ခုနလအောင်မှာဒီအချက်တွေကိုကြည့်ပြီးတော့မှကလေးကိုပို့ပြီးတော့သိတာနိုင်တယ်လဲဆိုတာလေးကိုရှင်းလင်းဆွေးနွေးပေးကြပါမယ်ဒီစညာတမားတယ်ဒီနေ့နားကြောင်ပြီးတဲ့အတွက်ဒီစညာတမားတယ်ဒီနေ့ကျွန်တော်တို့အထူးသဖြင့်ပေါ့နော် autism ကလေးတွေကိုစောစောလေ့ကျင့်ခွင့်ရခဲ့မယ်ဆိုရင်သူတို့တွေကရခိုင်နှုန်းတော်တော်များများကအကောင်းဆုံးအနေထားသူအမြဲတမ်းလုပ်တတ်နိုင်တဲ့အနေထားရှိတဲ့အတွက်ကျွန်တော်တို့စောစောသိပြီးကောင်းလေးဆိုတာကိုပို့ပြီးတော့ပြောပြချင်ပါတယ်စောစောတည်အောင်လုပ်ပါများများတင်နိုင်အောင်ကြိုးစားပါမြန်မြန်ကောင်းဖို့ကျွန်တော်တို့တင်ဆင်ခွင့်အချိန်ဒီအများကြီးရမှာဖြစ်ပါတယ်နော်နောက်တစ်ခုအနေနဲ့ကတော့ကလေးတွေဒီအသက်ခုနှစ်လအောက်ကလေးတွေကို view site ကြည့်မယ်ဆိုရင်ကျွန်တော်တို့အတံပလန်တွေခောက်တယ်ခါဒီလိုဒီလို red or lady ခောက်ပြီးတော့သူတို့ကို ဘုံနေတန်နေတံပလန်ကြီးကောက်ပြီးတဲ့အခါမျိုးလူကစားကြရတယ်ပြီးကစားတဲ့အခါကျအဲ့အတန်တွေနောက်ကိုလိုက်ကြည့်လားမကြည့်လားအရေးကြီးတယ်အဲ့ဒါအကြည့်ကလေးကအဲ့လိုအတန်တွေကိုလိုက်ကြည့်တာမျိုးမရှိခဲ့ဘူးဆိုရင်ကျွန်တော်တို့အဲ့ဒါသတိထားရမယ်ဆိုတော့ကိုဘယူဆိုင်ပြီးပါနော်အမ်စောင့်ရှောက်တဲ့လူတွေမထင်တွေ့ဘူးဥပမာတချို့ကလေးတွေကစောင့်ရှောက်တဲ့လူကဘလောက်ပြုံးပြကြီးကြာဘလောက်ပြီးမြှုပ်ပြပြ तू ကခင်တွေ့လေးမရှိဘူးပြုံးပြကြီးပြတာလည်းပြန်မလုပ်ဘူးဆိုရင်ဒါသတိထားရမယ်အစင်တဲ့မှာပါပါတယ်เนาะနောက်တစ်ခုအနေနဲ့ကတော့ဒီကလေးတွေအထူးသဖြင့်เนาะအတန်ထွက်ပြီးတော့မယူဘူးတချို့ကလေးတွေကအတန်ထွက်ပြီးမယူခိခိခခနဲ့အတန်ထွက်ပြီးတော့မယူဘူးတချို့ကလေးတွေကြီးတယ်လေအများကြီးကမယူကြဘူးဆိုရင်ကျွန်တော်တို့အန်ဒီရှိတယ်အဲ့ဒါလေးကိုဂယူဆိုင်ပေးပါတချို့ကလေးကဟဲ့ဟဲ့ဆိုတဲ့အတန်နေတော့ဟာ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 ဆိုတဲ့အတန်နေတော့တယောက်ခဲဘာမှမဟုတ်မိဘနာကတ်လိုက်ခိခိခိနဲ့အတန်နေထွက်နေတာမျိုးအဲ့လိုမျိုးရီပြတာမျိုးဖြစ်ရမယ်ခင်မကြီးခဲ့ဘူးဆိုရင်တတိထားပေးပါဒါမှမဟုတ်အဲ့ဒါဆိုရင်អော်တာမျိုးလीเนาะပျော်သွားတဲ့အတန်អော်တဲ့အတန်နေရှိဆိုရင်ခယူဆက်ပေးပါအဲ့ဒါမရှိခဲ့ဘူးဆိုရင်ပို့ပြီးခယူဆက်ပေးပါเนาะဒီလိုနောက်တစ်ခုတွားရအောင်เนาะအရာဝတ္ထုပစ္စည်းမျိုးအဲ့မရှိခဲ့ဘူးเนาะတချို့ကလေးတွေဆိုရင်ပွေခံအောင်မခံဘူးဟာဖက်ပြမမေပွေပါဆိုရဲအမှုရာမလုပ်ဘူးတယောက်ကလိုင်းချီပါဆိုရဲအမျိုးပေါ့เนาะခုနှစ်လလောက်ဆိုရင်သူကချီထိုင်ရတော့မယ်ဘေးပဲလှည့်ကြည့်ရတော့မယ်သူမိဘသွားရဲဆိုရင်လက်လေးကမ်းပြီးချီပါလုပ်မယ်သူအဲ့လိုမျိုးတောင်မလုပ်သေးဘူးဆိုရင်ဒါတတိယပြပါเนาะဒီကလေးမှာအထက်ခဲတစ်ခုရှိပြီးတော့မှောက်နေတဲ့အချိန်မျိုးဒီလိုမျိုးအချိန်မှာပေါ့မှောက်နေတဲ့အချိန်မှာပစ္စည်းတစ်ခုကိုလှမ်းယူတာခုနှစ်လဆိုရင်မှောက်ချီလန်းချီလုပ်ပြီးဖလန်းယူတာမျိုးမရှိခဲ့ဘူးသူရှေ့မှာပစ္စည်းချထားရင်လည်းအဲ့လိုမျိုးကြောပိုက်ဒီလိုမျိုးပုံစံအခုဒီပြထားတဲ့ပုံလေးလိုပဲလက်ကလေးထောက်ပြီးတော့ရင်ဘက်ကိုကြွပြီးတော့ပစ္စည်းလှမ်းယူတာမျိုးမလုပ်ခဲ့ဘူးဆိုရင်လည်းအဲ့ဒါသတိထားပေးပါဒီခါလေးတိုင်းကလေးတွေအငမ်းမရပစ္စည်းတွေလှမ်းယူတာပဲလုပ်ရမယ်ဂီမလုပ်ဘူးဆိုရင်လည်းသတိထားပေးပါနော်နောက်တစ်ခုအနေနဲ့ကတယောက်တည်းပြုံးနိုင်ကြတာတိတ်မရှိဘူးနော်တချို့ကလေးတွေကသူကမပြုံးမှုမယူသူပြင်ဒီကလေးလေးဒီဘက်ကပုံကကလေးလေးဆိုရင်သူကပြုံးနိုင်ကြတာတိတ်မရှိဘူးအများတန်းဟိုသူများညှို့ပြလဲသူကမပြုံးဘူးအဲ့လိုပြဿနာရှိခဲ့မယ်ဆိုရင်ပြရဒီပြဿနာအများတန်းရှိတယ်ဆိုတော့တတိယပြပါနော်ကိုက autism လက္ခဏာဖြစ်နိုင်တဲ့အနေအထားရှိတယ်ဆိုတော့လည်းတတိယပြပါဖြစ်ဟုတ်တယ်မဟုတ်ဘူးဆိုတော့ဒီ3နှစ်6နှစ်3နှစ်ကြော်တဲ့အခါကျမှပို့ပြီးတော့တိတာလာမှဖြစ်ပါတယ်နော်အခုအချိန်မှာတတိထားမိတာနဲ့အမြန်ဆုံးလေ့ကျင့်ခွင့်ရခဲ့မယ်ဆိုရင်3နှစ်ကိုစောင့်ကြမလို့သူလိုအပ်တဲ့ကောင်းမွန်တဲ့အခြေအနေတစ်ခုကိုပြန်ရောက်သွားနိုင်တယ်ဆိုတော့ကိုတတိရပြပါနော်နောက်တစ်ခုအနေနဲ့ဒီကလေးကကိုစူးစိုက်ကြည့်မယ်အမူအရာနဲ့သူကိုယ်တိုင်ပေါ့သူ့ကိုကျွန်တော်တို့အာယုံဆိုင်လာအောင်ပေါ့သူကမလုတ်တတ်ဘူးဆိုလိုချင်တာကလူကြီးကသူ့ကိုအာယုံဆိုင်လာအောင်ဟိုသူကဒီဘက်ကဒီဘက်ကပုံကကလေးလေးစင်လူကြီးကိုလာဆွဲတယ်တယောက်အာယုံဆိုင်လာအောင်ဒီဘက်ကငင်းခုနလကလေးလေးတွေဆိုလဲတယောက်လာပြီးမတော်စီတမှုဆိုလက်လန်းဆွဲတာတို့အတန်ထွက်ပြီးတော့အဲ့ဒီလူကိုလှမ်းကြည့်ပြီးအတန်ထွက်ပြီးတော့អော်တာတို့တခုခုသူ့ကိုအာယုံဆိုင်စီတနာမျိုးလုတ်တယ်ဆိုရင်ဒါမျိုးပြဿနာမရှိဘူးခေပြီးအဲ့လိုမလုတ်ဘူးဆိုအဲ့ဒါတတိထားပြီတချို့ကလေးသူ့အာယုံဆိုင်လာအောင်လုပ်နေတယ်သူမဆိုင်တာကိုတွေ့ရတယ်တချို့တော်တော်များများကလေးတွေက
တူတူရွာလဲလုတ်မလုတ်တာတူတူရွာလို့လုတ်ရင်သူကမလုတ်တာဘူးเนาะချော့တာမြူတာတွေလုတ်ပြီးလို့လည်းမရဘူးမချော့ချော့တာမြူတာလုတ်ရင်လည်းသူမပြုံးမှုမရှိဘူးတိတ်တုံ့ပြန်မှုနည်းတယ်တစ်ခါတလေမှရှိတယ်ဆိုတာမျိုးဆိုရင်တတိအယံထားပေးပါเนาะတစ်ခါတလေမှရှိလို့လက်ခံလို့ပြုံးနိုင်ရည်တိုင်းသူစောင့်ရှောက်တဲ့လူတွေကိုယဉ်နီးတဲ့လူတွေကိုသူအငြင်းတမ်းပြုံးပြရည်ပြနေတယ်ဆိုတာမျိုးဖြစ်ရမယ်တူတူရွာမလုတ်တော့တဲ့အချိန်ကျကိုငူပြီးတော့အောင်လုတ်ပြတာမျိုးဆိုရင်သူကတုံ့ပြန်မှုအားကောင်းတယ်လို့ပြောလို့ရတယ်နော်လက်ဝေးညံပြတာတတလို့ပြပါလို့ပြောရင်သူကလိုက်လုံနေတာ9လနဲ့6လနဲ့9လလောက်ဆိုရင်ဒါကောင်းကောင်းလုတ်တက်ရမယ်မလုတ်တက်သေးဘူးဆိုတတိရပြီပါသူပြင်ဒီလက်ဝေးညံတာနော်တတလို့လုတ်တာမျိုး hi ဆိုတာမျိုးလုတ်တာအဲ့ဒီကလေးတဲ့ဟာလေးကိုသူမလုတ်နိုင်ဘူးနော်အလွန်ဆုံး9လမှတောင်မှမလုတ်နိုင်ဘူးဆိုရင်ဟာတတိထားပြီပါကလေးမှာလိုအပ်ချက်တွေရှိနေပြီဖွံ့ဖြိုးမှုနောက်ကျနေပြီအဲ့တော့အញ្ញံဆုံးတာလေးတင်ခွင့်ရခဲ့မယ်ဆိုရင်အော်တစ်စင်ဖြစ်တယ်လို့သတ်မှတ်တဲ့အချိန်မရောက်ခင်အထိကလေးတယောက်ကိုကျွန်တော်တို့အញ្ញံဆုံးလေးတင်ပေးလို့ရတယ်ဆိုတာတတိရပြီပါအဲ့တော့ဒီအထဲမှာတစ်နှစ်အောက်ကလေးတွေရှိမယ်မိဘတွေရှိခဲ့မယ်ဆိုရင်အချင်းချင်းအမြန်ဆုံး sharing လုပ်ပေးပါကိုယ်ကလေးကိုဒီနည်းနဲ့ autism လက္ခဏာရှိတယ်မရှိဘူးဆိုတာကိုအမြန်ဆုံး sensitive ကြည့်ပေးပါလို့ပြောချင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင် thank you